အာလုံမင်ငါပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပီယံပိသက်အာလုံမင်ငါပါဒါကျွန်တော်တို့အခုဒီ Chelsea သိင်းရဲ့ကွင်းလယ်ကစားမမေဆန်မောက်ကသူ့အပြောင်းမဲ့အသင်းကိုရွေးချယ်လိုက်ပြီးဖြစ်ပါလေ သဆတ်လေးနေ့ရွှေရှိတဲ့အင်္ဂလန်ကွင်းလယ်ကစားမားကအစောပိုင်းတည်းကချယ်ဆီကထွက်ခွာဖို့ပြင်ဆင်ထားသူဖြစ်တဲ့စာချုပ်ကတစ်နှစ်ပဲကျန်တဲ့အချိန်မှာချယ်ဆီအသင်းရဲ့တူနဲ့လမ်းခွဲဖို့ပြင်ဆင်နေတဲ့အချိန်ဒါသူရဲ့အသိကိုပြောင်းလဲခံမိုင်းရခတ်နေတာပေါ့လေဆိုတော့အခုဒီ Telegram မှာပို့ပြတဲ့ report ညာဆိုရင် Telegram ဆိုတာကချယ်ဆီအသင်းရဲ့သတင်းတွေကိုအတိအကဖော်ပြတဲ့ဒီသတင်းစာဂျာနယ်ပေါ့လေဒီဟာကဘာပြောလဲဆိုတော့ Telegram က Mason Mount က Chelsea အသင်းကထွက်တဲ့အခါသူပြောင်းမဲ့အသင်းက Manchester United နဲ့ Erik ten Hag ရဲ့အသင်းဖြစ်တယ်လို့ဆိုလိုက်တယ်။ဆိုတော့ Manchester United ကဒီ Mason Mount ကို call you both ကိုကြီးဆိုင်ရာသဘောတူညီမှုရရှိသွားပြီလို့ပြောပါတယ်။ဒါကတော့လက်ရှိနေထายာမေဆန်မောက်ကိုတိုင်က Chelsea သိန်းကထွက်ရင်ဒါသူအနေနဲ့အတင်းပြောင်းနိုင်မယ့်အသင့်ကိုတောက်လျှောက်ကြည့်နေနေဒါလက်ရှိမှာတော့မောက်က Manchester United သိန်းကိုပြောင်းမယ်ဆိုပြီးတော့ personal agreement ရထားတဲ့ဆိုပြီးပေါ်ပြထားတယ်။ဆိုတော့အခုလောလောဆယ်မှာ ချယ်ဆီ ਨੇ မန်ချက်စတာယူနိုက်တက်ဂျာမားပြောင်းရွှေ့ချီကိုပဲညှိရတော့မယ်ဆိုပြီးပေါ်ပြလာတယ်။မေဆာမောက်ကိုဒါပရီးမီးယားလိဂ်ကလပ်တွေဖြစ်တဲ့လီဗာပူး၊မန်ချက်စတာစီးတီးတို့အာစနယ်တို့တချိနဲ့မှပဲယူနိုက်တက်အပါဝင်တော့တင်ဟမ်နဲ့စိတ်ဝင်စားခဲ့ဘူးတယ်။ကလပ်တော်တော်များများဒါပေမဲ့စီးတီးကဒီမာသီယိုကိုဗီချစ်ကိုကော်ယူဝူကာလန် गे ပြီးတော့တရားဝင်ဆွေးနွေးနေတဲ့အချိန်မှာမောက်ကိုတိတ်ဆိတ်ဝင်စားလို့ လေဘဘူတင်းကလေအလားစက်မခလားစာဘကူလိုက်လာတယ်ဆိုတော့မေဆာမောင်းကအခု United နဲ့လက်တွဲဖို့အတွက်သဘောတူပြီးတော့အရစ်တန်ဟာရဲ့ Manchester United ကိုပြောင်းမယ်ဆိုပြီးတော့ဇိုလိုက်ပြီးတော့ပုံကူရေးဆိုင်ရာသဘောတူညီမှုပေါ့လေရရှိသွားပြီဆိုတော့ personal agreement agreement ရသွားတယ် now Manchester United က England Queen လေကစားမအထက်ပြောင်းရွှေ့ခြင်းကိုပဲစပြီးညှိရမယ်ဒီနေရာမှာ ဒီကိတဲ့တပတ်ကမေဆန်မောင်ကရာကန်ကလော့နဲ့စကားပြောဆိုခဲ့တယ်ဆိုပြီးတော့ဖော်ပြထားတယ်။ဒါမေဆန်မောင်ကရာကန်ရာကန်ကလော့နဲ့စကားပြောဆိုခဲ့ပြီးဒါကလပ်တင်းကိုပြောင်းလာနိုင်မယ့်အခြေအနေအလုံကိုသူတို့ညှိခဲ့ကြတယ်။ဒါပေမဲ့ကစားမားကိုတိုင်ကမန်ချက်စတာယူနိုက်တက်ကိုပိုပြီး prefer ဖြစ်ပြီးတော့ ကမန်ချက်စတာယူနိုက်တက်ကိုပြောင်းချင်နေဆိုတဲ့အခြေအနေကြောင့်လီပါပူးကအလက်ဆန်မက်ခလာဆာကိုပြောင်းလဲပြီးရစိတ်ဝင်စားရင်းတယ်အခုဆိုရင်အလက်ဆန်မက်ခလာဆာကိုရပြီဆိုတော့အလက်ဆန်မက်ခလာဆာကိုလီပါပူးဘက်ကပေါင်တန်60နဲ့ခေါ်ယူဖို့သဘောတူညီမှုရရှိသွားပြီသူတို့ကလည်းပို့ကွေဆိုင်ရဲ့သဘောတူညီမှုရပြီးတော့အလက်ဆန်မက်ခလာဆာကိုပို့ကွေဆိုင်ရာသဘောတူညီမှုအပြင်အခုပြောင်းရွှေ့ခြေမာဘရိုက်တန်နဲ့အဂရီမန့်ရပြီမကြာမီချိန်တုန်းကပဲနှစ်ဖက်ကြားမှာအော့ဖ िशियल လီဂျင်ရမယ်ဒါပေမဲ့မန်ချက်စတာယူနိုက်တက်ကခေါ်မဲ့မေးဆန်မောင်းဂျာတော့ chelsea တိင်္ဂပေါင်80တတ်မှတ်ထားတယ်24မိနစ်တာပြီးပေါင်80တတ်မှတ်ထားပြီမဲ့ united ကသူ့ကိုပေါင်95တန် ठी ပေးမယ် manchester united အနေနဲ့ alassic makalasa ကိုဒါ sorry ဒီ meisen mawk ကိုပြောင်းရွှေ့ကြည့်ပေါင်95တန်အဲ့95တန်ကိုပေးဖို့အသင့်ရှိတယ် meisen mawk လူချင်းနဲ့ lokala sa ကလည်းတပတ်ကိုနှသိမ်းရှိတယ် အရာကလီဗာပူ ब ब းကလည်းပြီးမယ်ချယ်ဆီကအဲ့လောက်မပြီးဘူးမပြီးတော့ကြောင့်သူကလည်းလောခလာဇာယောအချာအချာသောပြောင်းလဲမှုတွေကြောင့်ဟိုဒီနေ့တည်းကချယ်ဆီပြိုင်သက်တွေကိုနှုတ်ဆက်တာကိုကြည့်ပြီးမောင်းနေချယ်ဆီကမှလမ်းခွဲနိုင်ပွဲရှိတယ်လို့ဒီနေ့သုံးသပ်ခဲ့ပြီးနောက်မေဆာမောင်းကယူနိုက်တက်ကိုပြောင်းရွှေ့ဖို့ပုံကွေဆိုင်ရာသဘောတူညီမှုရပြီ ပြောင်းရွှေ့ချီကို Chelsea နဲ့ United ကြားညှိပီးတာ ਨੇ ဒီပြောင်းရွှေ့က Manchester United အတွက်မျိုးရည်ပထမဆုံးပြောင်းရွှေ့ဖြစ်လာနိုင်တယ်ဒီကြားထဲမှာအစောပိုင်းတုန်းက Napoli နောက်ခံလူ Kim Min-jae ကိုလည်း agreement ရထားတယ်ဆိုတဲ့အချက်ဆိုတော့အခုလောလောဆယ်မှာ United က Kim Min-jae နဲ့မောင်းကိုပုတ်ကူရေးဆိုင်ရာသဘောတူညီမှုရရှိထားတယ်ဆိုတော့ officially bayden နဲ့အတူတရားဝင်ခေါ်ယူမှာကအခုဂျွန်လာတဲ့ကျွန်တော်တို့ဒီပထမပတ်ဒုတိယပတ်လောက်မှာဖြစ်နိုင်နေတဲ့ report တွေရတော့ Chelsea က55တန်အနည်းဆုံးလိုချင်နေ Manchester United ကလည်း55တန်ပေးဖို့အသင့်ရှိတယ်။အစပိုင်းတုန်းက Chelsea ခေါ်ရတာက80ဒါပေမဲ့စာချုပ်တစ်နှစ်ပဲချန်တဲ့ကစားသမားကို80ရဖို့ခတ်တဲ့အတွက်ကြောင့်55တန်နဲ့ agreement ရမယ်တဲ့ဘောဒီနေရာမှာ Chelsea က Matthew Kovacic ကို Manchester City ကိုထွက်ခွာခွင့်ပေးမဲ့အခုလောလောဆယ်မှာ Kovacic ကလည်းဆွံ့ွင့်နေစက်ဖြစ်ပြီးတော့ Manchester City ကသူ့ကိုဒါပေါင်း25သန်းနဲ့30ကျားလောက် ठी ပေးဖို့လှုပ်ထားတယ်ဆိုတော့ Chelsea ကနေ Matthew Kovacic က25သန်း300လောက်နေ ဒီလိုပြောမယ်တူကမန်ချက်စတာစီးတီးကိုတွ ाम ယ်ယူနိုက်တက်က55ဒသမနဲ့မေဆမောက်ကိုခေါ်ဖို့ကြိုးပြပြီးတော့လော့တချီကတော့ AC မီလန်ကိုတန်း20လောက်နဲ့တွ ाम ယ်ဆိုတော့ဒါချယ်ဆီရဲ့ကွင်းလယ်ကစားသမားတွေဒီကြားထဲမှာဒန်နက်ဆာကာရီကလည်းပြန်ပြီးတစ်ချိန်တည်းမှာပဲဂျော်ဖီလစ်ကိုလည်းမခေါ်တော့ဘူးဆိုတော့ချယ်ဆီကအပြောင်းလဲတွေအများကြီးဖြစ်လို့ဒါကိုကြည့်ချင်းအဖြစ်မောင်ဝယ်ဥကာတီရောက်လာနိုင်တယ်ဒါပေမဲ့ခုလောလောဆယ်မှာအဲရစ်တာဟာအတွက်တင်းကောင်ကမောင်ကို ဘောဂူရဲ့ဆန်ရတဘောတူညီမှုရတဲ့အတွတ်ပြောင်းရွှေ့ခြေကတော့မကြာမီခြေတွေမှာနှစ်ဖက်ညှိပြီးဒါနဲ့ကွန်ဖာန်ဖြစ်ဖို့များတယ်ပြောင်းရွှေ့ခြေဖြစ်နိုင်ခြေက55%လို့ဖော်ပြထားတယ်သူချယ်ဆီတင်းရဲ့ကွင်းလယ်ကစားမကူခေါ်ယူဖို့တဘောတူညီမှုရတဲ့အခြေအနေမှာပြောင်းရွှေ့ခြေ55%ဆိုဘယ်လိုမြင်လဲအလက်စစ်မခလာဆာကတန်း60မေဆမွန်က55တန်း ပြီးတော့မှတစ်ဖက်က Matthew Kovacic ကို Man City က90အစိမ့်လောက်နဲ့ခေါ်မယ်ဆိုတဲ့အချက်ပေါ်ဆိုတော့ဘသူပိုတန်လဲနောက်တစ်ခုက Ruben D Ruben Nerves က96ဒန်ပြောင်းရွှေ့လာလို့အခုဒီရဲ့ဘိုင်းမှာမပိသက်ဒီလိုမြင်ကြလဲကောမတ်မှာဝင်ရောက် match ဖြစ်ကြပါအားလုံးကျေးဇူးတင်ပါတယ်